ကျွန်တော်ကတော့ကေအီရက်ရက်ရှိတဲ့မှာဒီကြကြပြောမယ်ဆိုရင်တော့မြန်ကုန်းမြို့နယ်ကိုရက်ကွတ်အမှတ်65မှာတည်ရှိရဲကေအီရက်ရက်ရှိတဲ့မှာဒီကြကြပြောမယ်ဆိုရင်တော့မြန်ကုန်းမြို့နယ်ကိုရက်ကွတ်အမှတ်63မှာတည်ရှိရာဖြစ်ပါတယ်ဒါကြောင့်ဒီနေရာဆိုရင်ဒါမြို့ရင်းကိုပဲဖြစ်ဖြစ်မြို့ပြင်ကိုပဲဖြစ်ဖြစ်လေရင်ကွင်းကိုပဲဖြစ်ဖြစ်ဘယ်နေရာကိုမဆိုရလကုကုနဲ့လင်းမြန်
ဒီမျိုးစားအစုံနဲ့ဘိုးဘားပိုင်မျိုးစားဖြစ်တဲ့အတွက်ပါးစင်မျိုးဆက်ပိုင်းဆိုင်နိုင်တဲ့အာမခံကြလဲရှိပါတယ်။ဈာပြင်ကို300ကျပ်မှ�600ကကျေဝန်းနဲ့စူပေါင်းပိုင်အင်အားမျိုးစားကိုလိုနီယံလော့ဂို application ရဲ့ project ဖြစ်ပါတယ်ရှင့်။ဒီအတွက်ကြောင့်ဒီနိုင်ငံသားလေးစေရာခိုင်နှုန်းအထိဝယ်ယူရင်းနှီးမြှုပ်နှံနိုင်တဲ့မျိုးစားပါရှင့်။